ဝိနည်းမိတ္တယုံဆရာတော်ဘုရားကြီးစစ်တက်ကပြစ်တက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထူးခြားတဲ့နောက်ဆုံးအခြေအနေတွေတန်ဃာတုအတိုင်းဝိုင်းမှာဖြစ်ပေါ်နေတဲ့အခြေအနေတွေစစ်တက်ဟာတန်ဃာတွေရှိတဲ့စာပင်သားတွေရှိတဲ့ဖုံးကြီးကျောင်းတွေမှာအထိုင်ချတတ်ဆွဲပြီးတော့ဆရာဖားတွေ SP တွေထောင်နှန်းကြီးတွေခြေချင်းလေးတွေကျောင်းတွေအပါဝင်ဒီလိုဆရာတော်ဖရာရဲ့ဤခံနိုင်မှုနဲ့ဓမ္မအာရမဆိုတဲ့အကြောင်းကိုတုံ့သက်သွားမှာဖြစ်ပါတယ်။အဲ့တော့ဒီကနေ့နိုင်ငံတော်မှာဗုဒ္ဓသာသနာတော်ထေရဝါဒဗမာမြန်မာနိုင်ငံတော်ကြီးမှာကျမ်းမြူဆရာတော်တော်ကသာသနာအတွက်နေလူလာလို့ထွန်းတောက်တဲ့ဆရာတော်တော်ကကျန်တက်ပေတဲ့ဆရာတော်တော်ကစစ်တကတနတ်နဲ့ပြစ်သက်လိုက်တဲ့အပေါ်မှာဖက်စစ်တနဲ့အပေါင်းပါတစုဟာလိန်ညာကလင်ကြည့်ကြနိုင်သမျှကြနေပါဒါပေမဲ့ကံသုံးစီဆရာတော်ဖရာကြီးရဲ့ရဲရဲတောက်အမှန်တရားနဲ့ဓမ္မအပေါ်မှာယက်တီပြီးမှန်မှန်ကန်ကန်မိတ်ချပြီးတဲ့နောက်ပိုင်းမှာတော့ရှက်မရှိပဲဘူးပေါ်သလိုပေါ်လာတဲ့ဖက်စစ်တက်ရဲ့လုံရက်ကိုထမ်းလျက်နဲ့ထမ်းရွက်နဲ့ကာကျင်နေကြပါဒီလိုအချိန်ကြီးဇိုးတွေအောက်မှာတန်ဃာတုရဲ့ခံပြင်းဒေါသထွက်မှုကိုတန်ဃာတုရဲ့ယူကျွမရဝန်ွေးပူဆွေးနေမှုတွေကိုအလေမထားပဲဖက်စစ်တက်လော်ဘီတိုက်နဲ့ဖက်စစ်တက်ကကောင်းကြီးရွှေဝါရောင်မှာတော့ဘာမှမလုပ်ဖင်းနဲ့ကွာလေဒီဖုံးကြီးပေါင်းမြောက်များစွာကိုပြစ်ခတ်ခဲ့တယ်ဦးတန်းရွှေတော်နေကောင်းနေတော့မှာဂိမ်းဆိုင်ဆံဒီလိုတန်ကားတို့ကိုစော်ကားတဲ့စကားတွေမထီမဲ့မြင်ပြုတဲ့စကားတွေထွက်ပေါ်နေပါတယ်ဒါအလုံးလေးတချို့တည်ပြီးသားဖြစ်မှာဒါပြင်ကိုဖက်စစ်တက်ဟာကနုံးရဲ့ဆရာတော်ဘုရားရဲ့ကြောက်အနီးတက်ဝိုင်းမှာတက်ဆွဲနေရယူရတာရှိနေပြီးတော့ဘဂိုးဝိနိတယံကြောက်အနီးမှာလေတက်ချထားပါတက်တွင်းအနီးအပြင်ကိုင်းရတိုင်းမှာမကြံထောက်လိုက်ရင်တက်တွေနဲ့ဆရာဖားတွေ SP တွေနဲ့မျက်ချီမပြတ်စောင့်ကြည့်နေပြီးတန်ဃာတုကိုကြောက်ရွံ့တုန်လှုပ်ပြီးတော့အမျိုးမျိုးချော့မော့တိမ်သွင်းနေရရှိတယ်။ဒီချော့မော့တိမ်သွင်းမှုတွေတဲမှာမှဒီကနေ့ဆိုရင်ထင်ထင်ရှားရှားကြီးပေါ်ပေါက်လာတာကရွှေချင်းဂိုင်းချုပ်ကြီးရွှေရှင်သာသနာပိုင်ဆိုတဲ့တိရီကူဆရာတော်ဘုရားပါ။ဒီနေရာမှာတိရီကူဆရာတော်ဘုရားရဲ့အခန်းကဏ္ဍကိုပြပြချာချာဆွေးနွေးတုံ့တက်မှာဖြစ်တဲ့အတွက်ဒီလိုဆရာတော်ဖရာကိုအထီးမခံနိုင်တဲ့လူများကြော်သွားပြီးဘုရားရက်ခံပါတယ်။အဲ့တော့ဖစစ်တဟာဇခတ်တော်တဝိုင်ဇခဝိုင်ဇခဝိုင်တဝိုင်ဘကူကစာတင်တိုက်ပြီးအများပြအမိမှာတက်ချလုံကြုံရေးယူကင်းပုံဝစ်ပြီးတော့မျက်ခြေမပြတ်တဲ့များစောင့်ကြည့်နေသလိုတော်ဝင်ရွှေရောင်ရောက်ကဲ့သို့မြစ်တာတုတ်ယူပြီးစီတန်းထွက်လာမဲ့တန်ဃာတူရဲ့ညှို့မှုအင်အားကိုအင်မတန်ကြောက်ရွံ့တုန်လှုပ်လျက်ရှိနေပါဟုတ်တယ်ဒီလိုမဖြစ်အောင်ဒီကနေ့တီရူဆရာတော်ကိုလွတ်ပြီးတော့ဒီကံခွင့်လို့နားလေသဘောထားကြီးပေးပါယံဆိုတဲ့စကားစစ်တပ်ခိုင်းတာကိုတီရူလုတ်လိုက်ရပါတယ်ဒီလိုလုတ်လိုက်ခြင်းအပြင်တီရူဆရာတော်ရဲ့ဂုံတိတ်ခါဟာပြည်သူလူထုအကြမ်းအင်မတန်မှစိတ်ပြတ်ဖွယ်ရာယုံကြည်မှုကင်းမဲ့သွားတာတွေ့ရဒါပြင်မိတာကတွေဈေးတက်လို့ထောက်အောင်ခဲ့တဲ့တီလူဆရာတော်မိတာကတော့တီးမခံနိုင်တဲ့တီလူဆရာတော်ဟာကိုယ့်ရဲ့စာသင်စာချဆရာတစုဖြစ်တဲ့တဏှာတော်မှာနေလူလာလို့ထုံးတောက်တဲ့ရေချင်းရှိရဲ့တန်ခါတပါးကိုစစ်တက်ကပြစ်တက်တာကိုတီးခံခိုင်းတဲ့များမလုံးဆန်လူအသင်းတွေတရားပွဲကျင်းပရင်ဆုံးစံတော်နေရင်အလူငွေနေရင်ဂောဘကကိုအောင်ငေါက်တက်တဲ့တီရီကူဆရာတော်ဟာအခုတခါတော့တီးခန့်ခြင်းတရားကြီးမားလိုက်ပုံများ
ေးပေါ့ကြီးမမှာပေါ့သူ့မှာစစ်တပ်ကတနက်နဲ့မပစ်တာတနက်နဲ့ပစ်မှာကြောက်လို့တိခံခိုင်းတာဗျာဟုတ်တယ်ဝိနည်းမိတ္တရဆရာတော်ကြီးကတော့စစ်တပ်ကတနက်နဲ့ခုနှစ်ချက်ရှစ်ချက်ရရဆက်ဆက်ပစ်တတ်ခဲ့တာတေဘူးဆရာတော်ကတော့ကိုယ်နှခံမွေးမှာမီးမလောင်ပေးတာတိခံခိုင်းမှာအဲ့တော့ဒီနေရာမှာကျွန်တော်ဂျားတဲ့ကိုမျက်ပြောချင်တာကပညာရှင်ကြီးတယောက်ဟာမေတ္တာထားကြပါဆိုပြီးဟောပြောဝဲစင်မြင့်တစ်ခုမှာပေါ့ညာမေတ္တာတရားရဲ့အရေးပါဘုံသူတပတာကတိုက်ခိုက်ဝေဖန်ဆွဲလာရင်ကိုတိလက်ရောက်ကျူးလွန်လာရင်မေတ္တာထားကြပါလို့ဟောနေတဲ့အချိန်မှာလူငယ်တယောက်ဟာလူငယ်တယောက်ဟာအဲ့ဒီစင်ပေါ်တက်ပြီးအဲ့ပညာရှိပါဘုံဖြန်းကနေရိုက်လိုက်ကြိုက်တဲ့ချိန်မှာအဲ့ဒီပညာရှိဆိုတဲ့ပုဂ္ဂိုလ်ဟာအဲ့လူငယ်ကိုသူ့တပည့်တွေကဝိုင်းလက်သီးနဲ့ထိုးသူကဝိုင်းလက်သီးနဲ့ထိုးအုံနဲ့ကျင်းနဲ့ဝိုင်းထိုးပြီးတော့တခါလာလူငယ်ကသွေးတန်ရေးရေးချမှမေခွန်းတစ်ခုမေးတာခမားပါရိုက်တော့ခမားမေတ္တာထားနိုင်ရဲ့လားတကယ်လက်တွေ့မြည်ဒီမှာဗဇက်ကတော့တကယ်နော်တာတရားတို့တစ္ဆာတရားတို့ပြောနေကြပါမယ်ကို့မထိသေးရင်တော့မနာတတ်ကြသေးဘူးကို့ထိမှထတော့တာထွက်လာနော်ထအော်ဆိုတော့ဒါပါအဲ့တော့ဒီတခုဆရာတော်ကိစ္စကိုကျွန်တော်တို့အခြေတော်ဝင်ဆွေးနွေးကြရအောင်ဒီတခုဆရာတော်ဟာမာရဝိဇ္ဇာထင်ထင်ရှားရှားဥပမာထုတ်ပြရရင်ဖတ်စစ်တဲ့ခေါင်းဆောင်မင်းအောင်လိုက်မာရဝိဇ္ဇာဖရားတဲတဲ့အချိန်မှာစမိုင်းလေးဗုဒ္ဓအသာသနာပြုမင်းကြီးဆိုပြီးတော့လူတိထင်ရှားလူတိထင်ရှားကျွေးကြော်ခဲ့တဲ့ဖုန်ကြီးဒီပါအခုတော့ဘုရားတာသူသာသနာပြုမင်းကြီးလို့ဆိုရက်ဖတ်စစ်တဲ့ခေါင်းဆောင်မင်းအောင်ပါလားတိရခုဆရာတော်တို့ရွှေချင်းဂိုင်းမှာထိတ်တန့်အဆင့်ရှိတဲ့သာသနာအာဇာနည်တပါးကိုတနက်နေ့ပြတ်တက်လိုက်ပါနော်နောက်တစ်ချက်ဟာတိရခုဆရာတော်ဟာဗုဒ္ဓဓမ္မဗုဒ္ဓဘာသာယဟန်တော်တပါးရဲ့တပါးတော့ဟုတ်ရဲ့လားဆိုတဲ့အခြေခံစဉ်းစားချက်မျိုးပေါ်ပေါက်လာပါတယ်။ဘာကြောင့်လဲဆိုတော့ဗုဒ္ဓကဓမ္မနဲ့အာရမကိုရှင်းရှင်းလင်းလင်းခွဲခြားပြတ်တာခဲ့ပါတယ်။ဗုဒ္ဓကအာရမကိုမနိုင်မင်းအောင်ခြင်းရှိပါပေါ်လာစရာမရှိဘူးဗျ။ဓမ္မနဲ့အာရမဘက်မှာတော့မမမမမရက်တီပဲဗုဒ္ဓဂေါတမရဲ့တားတော်ဆိုပြီးတင်ငါဝတ်ထားတာဗုဒ္ဓကိုပြောစရာเนาะအမှားစရာကောင်းလာဗုဒ္ဓကိုကျွန်တော်မျက်နာပူပြီးမာစီနီကာကြီးကိုလက်ဆောင်ရပြီးတဲ့နောက်ပိုင်းတိရခုဆရာတော်ဟာစစ်တပ်ပတ်ကိုလုံလုံကြားကန်ရက်တည်ခဲ့ပါတယ်တတိုင်းပြည်လုံးကလူဒန်းထားတဲ့စုံကွန်အစပစ္စည်းလေးပါလူဒန်းထားတဲ့တက္ကသမတွေမျက်နာထောက်အဒမဘက်ကိုခိုင်ခိုင်မတ်မတ်ယက်တီပြနေတဲ့ဗုဒ္ဓဘာသာဘုန်းကြီးတပါပမာမီမှာပေါ်ထွန်းခဲ့တယ်ဆိုတဲ့တမိုင်းတက်ပြီကျွန်တော်တို့နှလုံးသားထဲမှာကပီးထိုးထားရမှာဖြစ်ပါတယ်ဝါဝါမြင်နိုင်ရွှေအစ်စ်လို့မထင်ကြလိနဲ့ငါလူသင်္ကန်းချုပ်နာတိုင်းဓမ္မနဲ့အာရမကိုခွဲခြားမသိပဲဗုဒ္ဓရဲ့ကျင့်ဝတ်ဖြစ်တယ်မန္တရားနဲ့တရားမြတ်မှုအပေါ်မှာတော့မရက်တည်းရဲ့မခိုင်ခိုင်မာမာမရှိဘဲနေကတော့စာရီဘလောက်တက်တက်ပွဲတွေဘလောက်ရရစာဖတ်အစင်တွေရှိပါတယ်အတိတရားမရှိတဲ့အခြေအနေမှာပဲရှိပါတယ်ဒါကြောင့်သင်္ကန်းယုံထားတိုင်းဖင်ကုန်းဥချကျေးဇူးကျွန်တော်တို့တမရသင်္ကန်းတိုက်ရှေ့သွားပြီးအဲ့သင်္ကန်းတွေဖင်ကုန်းဥချရမှာဗျာအတိတရားဤတင်ငန်းဝင်ထားသောပုဂ္ဂိုလ်ရဲ့ရှင်းဝေအမှားမှန်ဟုတ်တယ်ဓမ္မအရမခွဲခြားနိုင်မှုဒါတွေကိုကျွန်တော်တို့ကိုယ်ကိုယ်စီကတ်ရဖြစ်ပါတယ်လူတွေအထင်ကြီးအောင်လူကြားကောင်းလုံပြနေုံနဲ့ဝဝကွဲအောင်လူကြတန်းကြနေအောင်ပဲဆိုရင်ကျွန်တော်တို့သာသနာကျွန်တော်တို့ဗုဒ္ဓဘာသာထေရဝါဒတိုင်းပြည်ဆိုရဲအခြေအနေကနေပြီးတော့
ကျွန်တော်တို့ဗုဒ္ဓရဲ့သာသနာတော်တွေဗုဒ္ဓရဲ့ညွန်ကြားချက်တွေကိုလိုက်နာကျင့်သုံးမှုတွေဟာဥရောပကိုရွှေ့နေပါအနောက်နိုင်ငံတချို့တော်တော်များများမှာအနောက်နိုင်ငံကယဟန်တော်တွေအနောက်နိုင်ငံကနေပြီးတော့နိုင်ငံသားတွေကဝတ်တဲ့ယဟန်တော်တွေဟာကျင့်ဝတ်တိတ်ခါအင်မတန်စောင့်ထိန်တဲ့ပုဂ္ဂိုလ်တွေဖြစ်ကျွန်တော်တို့တွေ့ပြီးရပါတယ်ထပ်မတာဒီပိုင်းကျွန်တော်ပြောရင်ရှည်သွားမယ်เนาะအဲ့တော့ဒီတကူဆရာတော်ရဲ့အခန်းကဏ္ဍကိုဆန်းစစ်ရရင်လူမိုက်အပိလုံးနေကြတဲ့ပိဋကသုံးပုံတို့ဝိနည်းသုံးတဲ့ပိဓမာတို့ရှေရှေဝဝဲကြီးတွေကိုကျွန်တော်မပြောနေတော့ဘူး38ပြာမင်္ဂလာတရားတော်ဖြစ်တယ်အာသေးဝါလာစပါလာနံတစ်ချက်သေးကိုတော့တိတိကူဆရာတော်ဘုရားမလိုက်နိုင်အာသေးဝါလာစပါလာနံဆိုတာကလူမိုက်နဲ့မပေါင်းသိညာခြင်းပြဗုဒ္ဓဟောခဲ့တာကျွန်တော်ပြောတာမဟုတ်ဘူး38ပြာမင်္ဂလာတရားတွေကအာသေးဝါလာစဘာလာနန်တော်မလိုက်နာနိုင်တဲ့ယဟန်တော်တပါးဟာဗုဒ္ဓပုံကြီးတပါးဟာငါတို့နိုင်ငံမှာတော်တော်ချမ်းသာပြီးတော်တော်ဩဇာကြီးနေပြီကျွန်တော်တို့ပြန်လဲဆန်းစစ်ရမယ်အခန်းကဏ္ဍကိုအများပြားရှိပါတယ်နောက်တစ်ချက်ဒီတကူဆရာတော်ဟာဓမ္မနဲ့အာရမပြက်ပြက်တတမရက်တည်တဲ့အပြင်အာတမကိုပြက်ပြက်တတရက်တည်လိုက်တာတွေ့ရပါတယ်အာတမဟာဗုဒ္ဓရဲ့ဝါဒနဲ့စန့်ကျင်ဘက်ဖြစ်ပါနောက်တစ်ချက်တိရခုဆရာတော်ဟာတနိုင်ငံလုံးမှာတိုင်းလုံးကျွတ်လူပေါင်းတောင်းနဲ့သိနေတန်းနဲ့ချီကိုဖက်စစ်တက်ကဒုက္ခပေးနေတာကိုမျက်ကွယ်ပြုပြီးစစ်တက်ကလူတွေအတွက်သိမ့်မုံညာလှူလိုက်ပါပြီဒီတော့ဒီလူဆရာတော်ဟာဖက်စစ်တက်ခိုင်းတာလုပ်တဲ့အဆင့်ရောက်သွားပြီလားဆိုတာကျွန်တော်မေးဖို့ထုတ်ရတော့ဖြစ်ပါအဲ့တော့ဂုံတိတ်ခါနဲ့ရှင်းဝင်နဲ့ယဟန်တိတ်ခါတော်နဲ့အလဲအထက်လှုပ်လိုက်တဲ့အကျိုးစီးပွားကိစ္စလို့လားလို့ကျွန်တော်တို့ကစဉ်းစားစရာရှိတယ်။လူကြီးမင်းတို့စိတ်ထဲမှာတော့ဘလို့ထင်မြင်မိပါကျွန်တော်ကတော့တဲ့တဲ့တစ်ခုပဲပြောမှဖြစ်ပါလေ။ဘယ်လိုဆရာတော်ဟာ38ပြာမင်္ဂလာတရားတော်ဖြစ်တဲ့တစ်ချက်ထဲအာသေးဝါလာစပလာနံကိုတော့မလိုက်နာနိုင်တဲ့ဘုန်းကြီးတပါအဖြစ်ကျွန်တော်တိတိကျကျရှုပ်ပြီးသုံးတာနောက်တစ်ခုကနေဦးချောင်းနေတဲ့အနေနဲ့အရရအဓိကရန်ကုန်မန္တလေးမန္တလေးပေါ့အဓိကမန္တလေးဘကိုးအစရှိတဲ့ကျောင်းတိုင်းပြီးပြီးမှာသတင်းသုံးတော်ဘုန်းကြီးဂျာကုန်တော်ဆရာတော်တန်ခါတော်ရှင်ကြီးရဲ့ငုံခံရင်ငုံမခံရင်တနတ်တည်နဲ့ဆိုတော့ပေသွားမှာဘုန်းကြီးပြောပြရှိပါငုံခံနေတော့ဟောမသိဘူးလားဗျာတစ်ချက်နောက်တစ်ချက်ကဖစစ်တဟာအကျိုးစီးပွားအာဏာနဲ့ပတ်သက်လာရင်ယဟန်တန်ကကြောင်တာပြည်သူဘုသူမျက်နှာမှာမကြည့်အနည်းဆက်ဆုံးရွှေဝါရောင်အရေးခင်ရွှေဝါရောင်အရေးတော်ပုံတို့ကအရှင်ဘုရားတို့တိမိခဲ့တဲ့လူများရှိခဲ့ရင်မေးမြန်းစုံစမ်းကြည့်နိုင်တယ်လို့အွန်လိုင်းစာမျက်နှာထံမှာလည်းကြည့်လို့ရတဲ့အထောက်အထားတွေရှိပါတယ်။ယဟန်တန်ဃာတွေအပေါ်မှာမမိုက်ရိုင်းရိုင်းခြေတော်နဲ့ကတ်တတိုင်မှာကြိုးတုပ်ရိုက်လူဝင်လဲပြီးတော့တိပိကရာဆေအာရိုကြီးတွေအပေါ်မှာမမိုက်ရိုင်းရိုင်းစော်ကားမှုတဲ့တတ်ပင်ရှိခဲ့ပါတယ်။ဒါကြောင့်အရှင်ဘုရားတို့ဂယုစိုက်ကြပြူတွေမျက်နာကိုငဲ့ညာမထောက်ထားရင်တော့ဓမ္မနဲ့အာရမတ်ကိုရေရေဝုံရက်တည်ကြအောင်အရှင်ဘုရားတို့စစ်တပ်ရဲ့ရက်ဆက်ရုံမှာမှုတံပါကင်းလို့ပါစီကြောင်းတပိတော့စုမှုမှာပေါင်းဒီနေ့တို့ကြောက်ပါပဲအားလုံးကျေးဇူးတင်ဟုတ်ကဲ့ဒါလေးကတော့ဆရာလူမြတ်ကျော်ရဲ့ဒီတိတိကုဆရာတော်ပေါ့သုံးသက်ချက်လေးဖြစ်ပါတယ်နော်အဲ့တော့
ဒီလိုဆရာတော်တော့အားလုံးသိနေနိုင်မယ်ဒီခုနသူပြောလို့ပေါ့နော်လူမိုင်းနဲ့မပေါင်းသင်းတဲ့ဆိုကြရသူဒီစစ်ကောင်စီနဲ့ပေါင်းသင်းနေကြရအဆင်မပြေဘူးပေါ့နော်နောက်ပြီးတော့အခုလိုမျိုးပေါ့နော်တကယ်နိုင်ငံအရေးနဲ့ပတ်သက်လာတာသာသနာအရေးနဲ့ပတ်သက်လာတဲ့ခါမှာဒီမင်းအောင်လည်းဖတ်မှာမမမရက်တီတာတွေ့ရတာတော့အားလုံးတော့စိတ်မကောင်းစရာပေါ့နော်โอเคဘာပြောပြောပေါ့နော်ကျွန်တော်တို့ဒီကိစ္စထပ်ပြီးတော့ပေါ့နော်ဘယ်လောက်ထိသွားနိုင်မလဲပေါ့နော်တန်ခါတူကြီးကအုံကြွလာနိုင်တဲ့အခြေအနေတွေရှိနိုင်မလားဆိုတော့ကျွန်တော်တို့ကြည့်နေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ